ပထမဆုံးကျွန်တော်ဒီ content library ကို window မှာဘယ်လို install မယ်ဆိုတာတွေပါမယ် window မှာဘယ်လို install မယ်ပါတယ်ဆိုတဲ့အပြင်ဒီ content player application တွေပါမယ်ပေါ့နော်ကိုကြိုက်တဲ့ version တွေ install လို့ရတယ်ပေါ့တခုအဆင်မပြေနောက်တခုအဆင်ပြေအောင်လို့နောက်ထပ်က mac မှာလည်းသုံးလို့ရအောင်ကျွန်တော် install need တွေလည်းပြထားတယ် library တွေဘယ်လိုထည့်တယ်ဆိုတာတွေလည်းပြထားတယ် window of mac ကိုပေါ့နော် library တွေဘယ်လိုထည့်တယ်ဆိုတဲ့ need တွေအကုန်ပါတယ် software လည်းပါတယ်ပေါ့နော်နောက်ထပ်ကတော့ဒါ content library ပေါ့နော်ဒီနောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒါ evident မှာဘယ်လိုသုံးမယ်ပြန် qubit မှာဒီ content library ကိုဘယ်လိုသုံးမလဲqubit 5မှာဘယ်လိုသုံးမလဲ qubit 10မှာဘယ်လိုသုံးမလဲ fl studio logic pro 2 studio 1အကုန်လုံးပေါ့เนาะဒီကိုသုံးကျင်တဲ့ software ပေါ့เนาะဒီ area တွေမှာဘယ်လိုသုံးမလဲဆိုတော့ကျွန်တော်မြန်မာလိုမျိုးသိချာရှင်းပြထားပြီးတယ် midi route လုပ်တဲ့နေတွေပေါ့เนาะနောက်ထပ်ကတော့ဒါ content ရဲ့ tutorial ပေါ့เนาะကျွန်တော်ရဲ့ဒီမြန်မာစကားပြောတဲ့ content library tutorial တွေcontent library ကိုသုံးပြီးတော့ကျွန်တော်တခြင်းနေဘလို့ဖန်တီးထားတယ်ဆိုတာလေးတွေပါမယ်နောက်ထပ်ကဒီ content library ရေအဲ instrument တွေအသုံးဝင်ပုံတွေကိုရှင်းပြထားတဲ့ video တွေအကုန်ပါမယ်ပေါ့နော်ဒီမှာအဲ့တော့ဒီ content instrument တွေကဘာတွေဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်ပြန်ပြမယ်ဒီဒီကောင် content library အားလုံးပေါင်းတာအခု library 50ရှိတယ်အခုရေဒီပထမအဦးဆုံးကျွန်တော်တို့ဒီ action state ပေါ့နော် load run တွေပါမယ်ပြီးရှင်နောက်ထပ်ကလည်းဒါ heavy or serious load drone တွေပေါ့เนาะဒါတကယ်အမိုက်စားဟို rattan drone တွေလို့ပြောလို့ရတယ်နောက်ထပ်ကတော့ဒီ jazz day pop တခြင်းတွေဒါမှမဟုတ် country ပေါ့เนาะ rock အဲ့လိုမျိုးတခြင်းတွေကိုကြိုက်တဲ့တခြင်းတွေဖန်တီးလို့ရတယ်ပေါ့เนาะဒီ studio drone မှာပါမယ်ပေါ့เนาะတကယ်အရန်လည်းမိုက်တယ်ပြီးလို့ရှင် studio drone မှာဒီ group တွေလည်းပါတယ်ပေါ့เนาะ group ပေါင်း3000ကျော်ရှိတယ်ကျွန်တော်တို့သုံးကျင်တဲ့ drone pattern တွေအများကြီးရှိတယ်ပေါ့เนาะဒီထဲမှာပြီးရင်တော့တခြားနောက်ထပ် drone ဒီ studio drummer ထဲမှာပြော drone 3စုံရှိတယ်ပေါ့เนาะ studio drummer ထဲမှာကျွန်တော်တို့ရွေးသုံးလို့ရတဲ့ drone 3စုံရှိတယ်အဲ့မှာ great kick ကေ session kick ကေ serum kick ကေဆိုပြီးတော့ drone 3စုံပါတယ်ပေါ့เนาะနောက်တစ်ခုကဒီကောင်က one kick wonder modern fusion drone ပေါ့เนาะကျွန်တော်အခုနောက်ပိုင်း rock ချင်းနေဒါမှမဟုတ်လဲ alternative မဟုတ်လို့ရှိရင်လဲ gospel sound တွေမှာသုံးလို့အရင်အဆင်ပြေတဲ့ဒီ drum လေးတွေပေါ့เนาะအရင်မိုက်တဲ့ drone တွေအဲ့လိုပဲ drone ကကျွန်တော်ဒီ 1k wonder drone ကိုနှစ်ခုထည့်တာပြည်တယ်ဒီမှာတစ်ခုအဆင်မပြေနောက်တစ်ခုပေါ့နော်နှစ်ခုစလုံးတော်တော်မိုက်တယ်အဲနောက်ထပ်ကတော့ bass guitar ပေါ့နော်ဒါ funky bass guitar ပါမယ်ဒီ bass guitar အရင်မိုက်တဲ့ bass guitar ပေါ့နော်ပြီးလို့ရှိရင် hb ပါမယ်အဲဒီအပေါ်က funky ကတော့အရင် acoustic ဖြစ်တယ်ပေါ့နော်အဟိုတကယ် bass အတန်လိုပဲ amp တန်တွေထွက်တယ်အရင်ကောင်းတယ်ဒုတိယတစ်ခုကကျွန်တော် pop တခြင်းလေးတွေပါလေးတွေအဲ့လိုမျိုးဟိုနည်းနည်းလူငယ် back sound နဲ့ music တွေဖန်တီးတဲ့အခါကျရင်ဒီ HP ရအရင်မိုက်တယ်ပေါ့နော်နောက်ထပ်ကတော့ piano တွေပေါ့နော် piano ကတော့ဒီ Steinway တစ်ခုတည်းမှမဟုတ်ဘူးနော်ကျွန်တော် piano အားလုံးပေါင်း6ခုပါတယ်ကျွန်တော်ဒီ content library နဲ့မှာ piano တွေအများကြီးပါတယ်ပေါ့နော်အခုဒီမှာ piano တွေတွေ့ရတဲ့အပြင်မှာဒီဘက် Bay ရဲ့ browser မှာလည်းဒီမှာ piano တွေအများကြီးထပ်ရှိသေးတယ်ပေါ့နော် piano တွေဘလောက်ပါတယ်ဆိုတာလဲကျွန်တော်ဗီဒီယိုလုတ်ထားတာရှိတယ်ဗီဒီယိုမြန်မာစကားပြောဗီဒီယိုမှာလဲပါတယ်ပေါ့နောက်ထပ်ကတော့output ရဲ့ product တွေပေါ့နော် output analog string ပြီးလို့ရှိရင်ဒါတော့ electronic music producer တွေအတွက်အရင်မိုက်တယ် analog string ပြီးရင် substand ပြီးရင် AZ နဲ့ဒီ H loop တွေပေါ့နော်ဒီနေရာတွေလဲကျွန်တော်မြန်မာစကားပြော tutorial တွေလုတ်ထားတယ်ပြီးလို့ရှိရင်တော့ဒါ realist pop blue ပေါ့နော်အဲ့ဒီကောင်ကတော့ကြာပြီပေါ့နော် realist pop blue ကတော့ကျွန်တော် tutorial တင်ထားတာတွေလည်းကြာပြီဒါတော်တော်လူကြိုက်များတဲ့ဟာလို့လည်းပြောလို့ရတယ် voice တွေပေါ့နော်အဲ့ voice တွေဆိုရင်ဒီ realist pop blue တခုတည်းတည်းမဟုတ်ဘူးပေါ့နော်တခြား company ကထုတ်ထားတာတွေလည်းရှိတယ်ဒီကောင်ဆို back service က voice ပေါ့နော်အဲ့ဒီကောင်Shivania လို့လည်းထွက်လို့ရတယ်နော်စုံနေတာပဲအဲ့ဒီကောင်ရှိတယ်ပေါ့နော်နောက်တစ်ခုကကြတော့ဒါ Sony Score company ကနေထုတ်ထားတာပေါ့နော်တကယ်မိုက်တဲ့ 4K voice တွေပေါ့နော် Sony Score ကထုတ်ထားတာပြီးရင်တော့ပေါ်ကယ်ဒီပြီးလို့voice တွေကအဲ့အဲ့ဒါတွေမဟုတ်သေးဘူးပေါ့နော်တခြားဒီ heavy or serious နေပြီးတော့ဒီ voice တွေလည်းကြံနေတယ်ပေါ့နော်အမှ voice တွေအရင်မိုက်တဲ့ voice တွေအများကြီးရှိတယ်အဲဒီမှာကိုကြိုက်တဲ့ဟို library တွေကိုကိုယူသုံးလို့ရတယ်ပေါ့နော်အများကြီးထည့်ထားပေးတယ်ပြီးလို့ရှိရင်တော့ဒီ wind instrument ပေါ့နော်ပလွေလေးတွေပေါ့နော်ဒီပလွေဆိုလို့ရှိရင်လည်းဒါ sonic score ပလွေပေါ့နော်တကယ်အစစ်အတိုင်းတကယ်အစစ်အတန်တွေကိုပြန်ပြီးတော့simple ပြန်လောက်ထားတဲ့ဟာပေါ့နော် content library လို့ပြောလိုက်ရင်တော့အကုန်လုံးကအတန်နဲ့အစစ်တွေပါပေါ့နော်အစစ်တွေကိုကျွန်တော်တို့ပြန်ပြီးတော့ midi နဲ့ပြန်တီးလို့ရအောင်လုပ်ပေးထားတာ simple တို့ sampler တို့အဲ့ဒါအကောင်နေနဲ့ပြန်ပြီးတော့ဟို program ပြန်လောက်ထားတဲ့အတန်နဲ့အကုန်အစစ်တွေပါပဲအတန်နဲ့ကတော့ဟိုဒီကောင် wind instrument ဆိုလို့ရှိရင်ဒီပလွေပေါ့နော်တကယ်အစစ်တိုင်းထွက်တဲ့ပလွေပါမယ်ပြီးလို့ရှိရင်နောက်ထပ်ကတော့ကျွန်တော်ဒီ wind family တွေဟာဆိုလို့ရှိရင် trumpet and who win ပေါ့ဒီကောင်ဟူဝင်ပေါ့เนาะနောက်ထပ်က brass section မှာဆိုဒီ trombone တို့ trumpet တို့ရှိမှာ master sax တို့ပါတို့တကယ်နာမည်ကြီး
โอ้แซกโซโฟนแต่นี่บ่เนาะนอกถัดก็တော့โอ้เออดิลุนบ่เนาะแซกโซโฟน HU แซกโซโฟนนี่บาดิปามั้ยอะกองนี่แหละยังไม่ได้แซกโซโฟนนี่บ่เนาะပြန်တော့ Sony School อ่ะဒီ sound တန်လဲပါမယ်ပေါ့နော် sound လဲအရင်မိုက်တယ်အဲဒါကတော့ saxophone ပဲနောက်ထပ် saxophone ပေါ့နော်ပြီးရင်တော့ guitar တွေပြမယ်ပေါ့နော်ဒီကတော့ပထမဆုံးအများစုကတော့ guitar တွေဒီမှာကျွန်တော် native instrument ရဲ့ guitar တွေပေါ့နော်ဒီ acoustic swimming ပေါ့နော် rattan တွေခတ်ပြီးတဲ့ guitar library ပါမယ်ပြီးရင် plugin လေးတွေတီးပြီးတဲ့ hollow guitar ပါမယ်နောက်ထပ်ကတော့ electric guitar ပါမယ်ပေါ့နော် electric guitar လည်းအရင်မိုက်တယ် melody လည်းတီးလို့ရမယ်ကျွန်တော်ခုနလိုရတန်လည်းတီးလို့ရမယ်နောက်ခုလုံးဒီ electric guitar မှာလည်းတီးလို့ရတယ်ပေါ့နော်အရင်မိုက်တယ် clean နေ distortion နေအကုန်ပါမယ် guitar effect တွေလည်းတခါတည်းပါပြီးသားပေါ့နော်နောက်ထပ်ကတော့ဒီမှာဒီကောင် guitar နဲ့အနည်းဆက်ဆုံးပေါ့နော် ukulele လေးပေါ့နော် ukulele လေးလည်းပါမယ် miser ukulele လေး okay ပြီးလို့ရှိရင်ကျွန်တော်တို့မြင်ရတာတော့ဒီဘက် bass browser တွေမဟုတ်ဘူးပေါ့နော်ဒီအောက်က quick load မှာလည်းအများကြီးကျွန်တော်တို့ထည့်သုံးလို့ရတဲ့ instrument တွေအများကြီးထပ်ပါသေးတယ်ပေါ့နော်အဲနောက်ထပ်ကကျတော့ဒီမှာ accordion လေးတွေ accordion ပါမယ်ပြီးလို့ရှိရင်ဒီ emotional cello တို့ပြီးရင်အဲ emotional cello ပေါ့နော်ဒီမှာ emotional cello ပြီးလို့ရှိရင် emotional violin ပါမယ်တကယ့်အတန်ဒီအစ်တိုင်းတီးလို့ရတယ်ပေါ့နော်တကယ့်အစ်တိုင်းလို့လို့ခွက်တယ်ပေါ့နော်တကယ့် amazing emotional string တွေပေါ့နော် string violin တို့ cello တို့အရင်မိုက်တဲ့အတန်တွေနောက်ထပ်ကတော့ဒါကျွန်တော်အသုံးအများဆုံးဒီ amadeus string တွေ symphony တွေပေါ့နော် string ရဲ့မမဟုတ်ဘူး symphony နဲ့ orchestra တစ်ခုလုံးစာပေါ့နော် amadeus ပါမယ်ပြီးလို့ရှိရင်တော့ the orchestra ပေါ့နော် the orchestra လည်းအရင်မိုက်တဲ့သူ amadeus လို့ပဲပေါ့နော် string တွေခုနလို string loop တွေပါတဲ့အပြင်မှာအဲကျွန်တော်တို့ကြိုက်တယ်လို့မျိုးကိုကြိုက်တဲ့ဟာဒီတီးတဲ့ session light တွေတီးကျင်လေရတယ် violin session တွေ cello session တွေအာအဓိကတော့သူလည်း orchestra ပါပဲเนาะ symphony နဲ့ orchestra ပဲဒီ orchestra ပါမယ်ဟုတ်ဒီ quintet library ကအလုံးပေါင်း git ကတော့ git 200ကျော်ရှိတယ်ဗျ220ကျော်ရှိတယ်အဲ့တော့ပြပလူတွေဆိုလို့ရှိရင်တော့ကျွန်တော် download link အနေနဲ့ကျွန်တော်ရောင်းသွားပြလို့ရတယ်ပြတွင်ရသူတွေဆိုလို့ရှိရင်တော့ပြတွင်ရမှာယူမဲ့သူတွေအတွက်ဆိုလို့ရှိရင်တော့ကျွန်တော်ဒီအရင်နဲ့ကဒီ ready for tomorrow page မှာဝယ်ယူထားတဲ့ Facebook account တွေကိုပဲကျွန်တော်တီးတန်ရောင်းပြီးသွားပြီပေါ့နော်ဒီအခု start ပြထားတဲ့ Facebook account တွေကိုပဲကျွန်တော်အိမ်အရောက်ပေါ့နော်ဒီ hard disk လေးတွေပို့ပေးပြီးတော့ကျွန်တော်ဒီ hard disk တွေကိုပို့ပေးပြီးတော့ကျွန်တော်ရောင်းပြီးသွားပါမယ်